social animal ဖြစ်တယ်ကျွန်တော်တို့ကဆိုရှယ်အနီမယ်တွေဖြစ်တယ်ကျွန်တော်တို့ကဆိုဆိုက်တီမှာနေကြတယ်လူတွေရဲ့ကြားထဲမှာနေတယ်လူတိုင်းလူတိုင်းကသူတို့ဆိုင်ဝင်စားတာသဘောကျတာကိုလိုချင်ကြတယ်လူတိုင်းကအတန်ရှင်းလိုချင်တယ်လူတွေသူတို့အာရုံစိုက်တာသူတို့ပြောတဲ့စကားကိုနားထောင်တာကိုလိုချင်ကြတယ် အကယ်လို့ခင်ဗျားကလည်းအဲ့လိုဖြစ်ချင်နေဆိုရင်ဘာမှမထူးဆန်းပါဘူးလူတိုင်းဖြစ်ချင်ကြတယ်အဲ့တော့ခင်ဗျားကိုလူတွေကဘာဖြစ်လို့စိတ်ဝင်စားရမှာလဲဘာဖြစ်လို့သဘောကျရမှာလဲအကြောင်းတစ်ခုရှိတယ်ပထမတစ်ခုကခင်ဗျားဟာနာမည်ကြီးလူသိများတဲ့ celebrity တယောက်ဖြစ်နေလို့ဒါမှမဟုတ်ဒုတိယတစ်ခုကဒီဗီဒီယိုအဆုံးထိကြည့်ထားလို့မင်္ဂလာပါကျွန်တော်နာမည်မျိုးမင်းလပ်ပါဒီ channel မှာပတ်စနယ်လီတီ Subscribe လုပ်ထားလိုက်ပါ Facebook မှာကြည့်နေရဆိုရင်ဖော်လို့လုပ်ပါဒီဗီဒီယိုမှာလူတွေကိုဘယ်လို attract ဖြစ်အောင်လုပ်မလဲကိုယ့်ကိုစိတ်ဝင်စားအောင်ဘယ်လိုလုပ်မလဲ 30 စက္ကန့်အတွင်းလူတွေကိုယ့်ကိုသဘောကျအောင်ဘယ်လိုလုပ်မလဲဆိုတဲ့အချက်ခုနှစ်ချက်ကိုပြောပြပေးတော့မှာဖြစ်တယ်နံပါတ် 1 အချက်က always smile အမြဲပြုံးထားပါတဲ့ကျွန်တော်တို့တွေတပ်ပုံရိုက်တဲ့အခါကျရင်ကင်မရာမန်ကပြောတယ်ဟာလာပြုံးထားပါ smile လုပ်ပါဆိုပြီးတော့ပြောလို့ရှိတယ်ကျွန်တော်တို့တပ်ပုံရိုက်တဲ့အခါနည်းနည်းလေးပြုံးလိုက်ရုံနဲ့ကျွန်တော်တို့ရဲ့တပ်ပုံဟာလက်လာလေးဖြစ်သွားတယ်ကျွန်တော်တို့ကိုအမြဲလူတွေမြင်နေတယ်အချိန်တိုင်းလူတွေမြင်နေတယ်ကျွန်တော်တို့ကအမြဲပြုံးထားလိုက်မယ်ဆိုရင် ကျွန်တော်တို့ရဲ့ဘဝအတစ်ခုလုံးဟာလည်းတပ်ပုံနဲ့အတိုင်းပဲလက်လာလေးဖြစ်သွားလိမ့်မယ်။အကယ်လို့အခုကျွန်တော်တို့တွေကပြုံးတဲ့လူကိုပို့ပြီးတော့မှသဘောကျတယ်။ခင်ဗျားဆိုရင်ရောအခုခင်ဗျားကကိုယ်သဘောကျတဲ့သူတယောက်ကိုမြင်အောင်ကြည့်လိုက်။မြင်အောင်လိုက်တဲ့ပုံရိပ်ထဲမှာအဲ့ဒီသူရဲ့မျက်နှာဟာပြုံးနေလိမ့်မယ်။အဲ့ဒါဗာဖြစ်လို့လဲ။ခင်ဗျားမြင်အောင်လိုက်တဲ့သူကဗာဖြစ်လို့
ပြောမိတော့ခေါ်တဲ့လူတွေနဲ့ဒါမှမဟုတ်ခက်တီတီခေါ်တဲ့လူကြီးတွေဘသူစီပို့ပြီးတော့တွားချင်တယ်ဘသူပို့ပြီးတော့ကျွန်တော်တို့သဘောကျတယ်ဟုတ်တယ်ကျွန်တော်တို့ပြောင်းတဲ့လူပဲပို့ပြီးတော့သဘောကျတယ်အမြဲပြောင်းတဲ့အကျင့်လို့ပါပြောင်းချင်စိတ်မရှိဘူးဆိုရင်လည်းတမင်တကာကြီးပြောင်းထားလိုက်ပါနံပါတ်၄ချက် speak positive အကောင်းပြောပါ positive တွေမြန်မာပြောတဲ့အကျင့်လို့ပါကျွန်တော်လူတချို့မြင်မှုတယ်သူတို့ကအမြဲ positive ပြောတဲ့သူတွေကိုပဲပို့ပြီးတော့သဘောကျတယ်negative ပြောတဲ့သူတွေကိုဘယ်သူမှသဘောမကျဘူးအဲ့တော့ဒီနေ့ကစပြီးတော့ကျွန်တော်တို့ positive တွေမြန်မာပြောတဲ့အကျင့်လို့ပါကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်နေတာတွေကျွန်တော်တို့အနီးတစ်ဝိုက်မှာဖြစ်နေတာတွေအားလုံးကိုကျွန်တော်တို့အကောင်းမဲ့မြင်မယ်ပြီးတော့အကောင်းမဲ့ပြောမယ်ကျွန်တော်တို့မျက်လုံးမှာ filter တက်ထားလိုက်ကျွန်တော်တို့ကမကောင်းဆုံးမြင်မှမြင်တတ်တာကျွန်တော်တို့ကအကောင်းမဲ့မြင်တယ်ဒီအချက်ကြောင့်ခင်ဗျားတို့လူတွေသဘောကျလာလိမ့်မယ်နံပါတ်၃ချက်ကျွန်တော်တို့လူတွေနဲ့တွေ့တယ်တွေ့ပြီးဘာဖြစ်လဲဆိုတော့ လူတွေကအရှိမှာတော့အရန်ကောင်းကြတယ်ဒါပေမဲ့ခင်ဗျားတို့တွေ့ဘူးလိမ့်မယ်တချို့တွေကြွက်ရမှာမကောင်းပြောကြတယ်တင်းတုတ်ကြတယ်ဒါပေမဲ့အဲ့လိုလူတွေကိုခင်ဗျားသဘောကျလားကျွန်တော်တို့အဲ့လိုလူတွေကိုလုံးဝသဘောမကျပါဘူးလူတယောက်နဲ့စကားပြောနေတယ်သူကအရန်ကောင်းတယ်အကောင်းနေကြီးပြောတယ်အဲ့ဒီသူလည်းထသွားရောသူ့အကြောင်းဝိုင်းပြီးတော့မကောင်းပြောကြတယ်တင်းတုတ်ကြတယ်သူတော့ဘယ်လိုကြီးလဲမသိဘူးနော်အဲ
Suraga Podiare. Ubama, Mount Sugar, Mount Nijang, Babiole Surate, Mount Puga, Magam Pioda de Duba Subio, Mount Pujango Podiare. A dog, Kimaro, Lolo Jamme. Piamia Loba, Luria Nauquema, a Gambioba. A Gangway, a tender blood. Arasman Papiamare. But tomorrow, Kamazaga, Bioni de Lua, Duya Sejama, or Dilua Gangleda. Now, a computer away. Do I look on the away so we do yet say Tema, Kamia, good image day when all in me. Macon and Yamale, a calm mene, a con, a calm sura, Kamiale, a calm bura, Kamia, Lugandia sura, the Yamapite. Not a cuba female sura, the Nini to change in giant. Ari Duga, Kamia Pio like the house, Pianjari, Kamiaga, do ye nagwema, do a chichu like the sura, do tea care so in. Ari do ye say Tema, Kamiaga, Papito Mari, Kamia Pio like the count as a card cuga, Kamialo like the account cuga, Lepa Biro. ခင်ဗျားစီပြန်လာလိမ့်မယ်အကယ်လို့ခင်ဗျားကသူများကိုသူများရဲ့နောက်ွယ်မှာအတင်းတောက်လိုက်တယ်မကောင်းပြောလိုက်တဲ့ဆိုရင်လည်းလဲပတ်ပြီးတော့တင်းအောင်လာမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကသူရဲ့နောက်ွယ်မှာအကောင်းတွေကြီးပဲအတင်းတောက်လိုက်ပါနံပါတ်၄ချက်ဒီချက်ကိုသဘောပေါက်ဖို့အတွက်လူတွေကနှစ်ပေါင်းနေအောင်ကြားသွားတယ်ဒါပေမဲ့ဒီနေ့ဒီ tip မှာပဲခင်ဗျားတို့ကသဘောပေါက်လိုက်ပါလူတွေကအရာတစ်ခုအကြောင်းကိုအရင်စိတ်ဝင်စားကြတယ်အဲ့ဒါပါလေကို့အကြောင်းကိုပြောတာဘာသာရဲ့တစ်ခုရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လူတွေကအမြဲစကားပြောဖို့အတွက်
အစင်းနေဖြစ်နေတယ်အဲ့ဒါကကို့အကြောင်းကိုပြောတာလူတိုင်းကသူများကို့အကြောင်းကိုမေးစေခြင်းနဲ့ကို့အကြောင်းကိုပြောစေခြင်းနဲ့ကို့ကိုချီးကျူးစေခြင်းနဲ့ဒါပေမဲ့ကျွန်တော်တို့ကဘာလုပ်နေလဲကျွန်တော်တို့ကကျွန်တော်တို့အကြောင်းပဲပြောနေတယ်ကျွန်တော်ကဘယ်လိုဖြစ်တာကျွန်တော်ကဘယ်လိုခံယူတာကျွန်တော်ကဘာစုပြီးတော့ကို့အကြောင်းပဲကိုပြောနေကြတယ်အကယ်လို့ခင်ဗျားကသူများအကြောင်းကိုပို့ပြီးစိတ်ဝင်စားမယ
ແລະບໍ່ຕົວລະສຸດຍໍຕູ້ຈ້າງໂຕປ່ຽນໄດ້ປ່ຽນໄດ້ແນ່ຂະຍາບໍ່ເລີຍສຸດໍຕູ້ສະກາໂອປ່ວນຜັດແດ່ອັນນີ້ຫັ້ນລະງາເລຍຢາກຮູ້ແດງາເລຍຕົວລະຄຸນຍາສຸດໍຂະຍາກູ້ອຈ້າງກູ້ສັດປ່ຽວວ່າແດ່ດາສອຍອຊິຍາລູວ່າຂະຍາໂອລົງມາໂຕບໍ່ມາຈາບໍ່ຂະຍາຕຸນຍາປ່ຽວຫນີດາໂອຜັດຜັດປີໂຕກູ້ອຈ້າງກູ້ແທ້ປີໂຕປ່ຽວຫນີດາອັນລູລົງມາບໍ່
ီးနည်းနည်းပဲပြောရမှာဒါပေမဲ့ကျွန်တော်တို့ကပါလုပ်နေတာလေမင်းများပြောပြီးတော့နည်းနည်းပဲနားထောင်နေတာခင်ဗျားတို့အဲ့လိုမဖြစ်စေနဲ့ဒီနေ့အစပြီးတော့ I me myself ကိုဖယ်လိုက်ပါပြီးတော့ you your yourself ကိုထည့်ပြောပါအရှိရသူရဲ့အကြောင်းကိုပြောပါခင်ဗျားပါလုပ်ခဲ့တာလေအမှန်ပါဖြစ်ခဲ့တာလေဟုတ်လားပြီးတော့ပါဆက်ဖြစ်တာလေအရှိရသူရဲ့အကြောင်းကိုပြောပါခင်ဗျားကကိုယ့်အကြောင်းကိုမပြောဘဲနဲ့အရှိရသူရဲ့အကြောင်းကိုပြောငါဘာလုပ်ခဲ့တာလဲဆိုတာကိုမေ့လိုက်ပါအရှိရသူရဲ့အကြောင်းကိုမပြောမယ်ဆိုရင်သူ့ရဲ့စိတ်ထဲမှာအော်သူနဲ့စကားပြောတာကောင်းလိုက်တာသူနဲ့တွေ့ရတာဝမ်းသာလိုက်တာဆိုပြီးတော့ तू ကအလိုလိုနေရင်နဲ့ခင်ဗျားကိုသဘောကျနေမှာဖြစ်တယ်နံပါတ်5အချက်ကျွန်တော်တို့လူတွေနဲ့တွေ့တယ်တွေ့တဲ့အခါကျရင်တို့ကနာမည်ပြောပြတယ်နာမည်ပြောပြတဲ့အခါကျရင်ကျွန်တော်ကတိကျမှတ်မှတ်ထားဘူးလူတွေတော်တော်များများတော့သိတတိမထားမိကြဘူးဒီအချက်ကိုနာမည်ပြောပြတဲ့အခါကျရင်ကျွန်တော်တို့တိကျမှတ်ထားဘူးမမှတ်ထားဘဲနဲ့နောက်မှစကားပြောနေရင်နဲ့နာမည်ကိုတလွဲခေါ်မိတယ်တလွဲခေါ်မိရင်ကျွန်တော်တို့တော့ဘာမှမဖြစ်ဘူးတိတိမမမပဲဟုတ်လားဘာမှ trade to ကိစ္စမဟုတ်ဘူးလို့ကျွန်တော်ကထင်ကြတယ်ဒါပေမဲ့အရှိကသူကသူ့ရဲ့နာမည်ကိုတယောက်ကတလွဲခေါ်နေရဆိုရင်တို့ကချက်ချင်းသိတယ်ဒါကျွန်တော်နာမည်မဟုတ်ဘူးကျွန်တော်နာမည်ဒါပါဆိုပြီးတော့တို့ဝင်ပြောလိမ့်မယ်အကယ်လို့တယောက်ကကိုယ့်နာမည်ကိုလည်းတလွဲခေါ်မယ်ဆိုရင်ကျွန်တော်တို့ချက်ချင်းသိတယ်ဒါကြောင့်မလို့လူတွေနာမည်ပြောပြပြီဆိုရင်ကျွန်တော်တို့ကတခါတည်းနဲ့တေချာမှတ်တာပါနောက်ပြီးတော့နောက်တစ်မျိုးရှိတယ်လူတွေကနာမည်ကိုပြောင်းပြီးခေါ်ကြတယ်နာမည်ပြောင်းနေနဲ့ခေါ်တယ်ဒါကတော့အများအဖြစ်ကျောင်းနေကောလိပ်တွေမှာတွေ့ရတယ်နာမည်ပြောင်းပေးပြီးတော့ခေါ်ကြတယ်ပေါ့နာမည်ပြောင်းနဲ့ခေါ်ခံရရင်ဘယ်သူမှသဘောမကျပါဘူးပြီးတော့ခင်ဗျားကအဲ့လိုခေါ်နေတယ်ဆိုရင်လည်းခင်ဗျားရဲ့ image ကခင်ဗျားရဲ့ impression ကလုံးဝကျတော့မှာဖြစ်တယ်ဒါကြောင့်မလို့အဲ့လိုမခေါ်နဲ့တွေ့နေတွေ့ပြီးသူတို့နာမည်ပြောပြပြီဆိုရင်အခါတည်းနဲ့သူတို့ရဲ့နာမည်ကိုတေချာမှတ်ထားပါမှတ်ထားပြီးတော့နောက်စကားပြောနေရင်လည်းလေသူတို့ရဲ့နာမည်ကိုခေါ်မယ်ဆိုရင်တလွဲမခေါ်မိစေနဲ့ tip အကြီးကြီးတစ်ခုပြောပြမယ်နံပါတ်6အချက်အကယ်လို့ခင်ဗျားကခင်ဗျားကိုလူတွေစိတ်ဝင်စားစေခြင်းနဲ့သဘောကျစေခြင်းနဲ့ဆိုရင်ဘယ်တော့မှကြွားပြီးမပြောပါနဲ့လူတွေကကိုယ့်အကြောင်းကိုကြွားပြီးတော့ပြောတတ်ကြတယ်ငါကဘယ်ရောက်ဘူးတာငါကဘယ်သွားလဲခဲ့တာငါကဘယ်နှမရခဲ့တာဘာလုပ်ခဲ့တာတစ်ချိန်လုံးကဘာလုပ်ခဲ့တာသိလားဆိုပြီးတော့ငါဘယ်လောက်တန်ဝယ်ထားတာဆိုပြီးတော့အရာတိုင်းကိုကြွားကြွားပြီးတော့ပြောတတ်ကြတယ်အရာတစ်ခုကအကောင်းဆိုရင်လူတွေကအဲ့ဒါအကောင်းလိုပဲမြင်မှာကြွားပြောစရာမလိုဘူးအကယ်လို့ခင်ဗျားကအဲ့လိုကြွားတတ်တယ်ဆိုရင်ခင်ဗျားရဲ့ impression ကလုံးဝကျတော့မှာဖြစ်တယ်အဲ့တော့ကြွားပြီးပြောတဲ့လူတွေကိုဘယ်သူမှသဘောမကျပါဘူးဒါကြောင့်မလို့ပြောတော့မှကြွားပြီးမပြောပါနဲ့ကဲနောက်ဆုံးအချက်ခင်ဗျားတို့လူတွေနဲ့တွေ့ပြီဆိုရင်အသေးအမွှားကိစ္စလေးတွေကိုတိတိချာချာဂယူဆိုင်ပါတိတိမမကျွန်တော်တို့တရားနဲ့တွေ့တယ်တွေ့တဲ့အခါစကားပြောတဲ့အခါကျရင်တိတိမမတွေကိုဂယူဆိုင်ပါတို့တို့ပြောတာကိုလည်းနားထောင်နားထောင်နေရင်လည်းတို့ရဲ့ personality တွေကပဲဖြစ်ဖြစ်တို့တို့အကြောင်းဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတိတိချာချာအကဲခတ်ပါအကဲခတ်ပြီးပြီဆိုရင်တို့ကိုချီကျူးပါတို့အကြောင်းအကောင်းပြောပါကျွန်တော်မနေ့ကပဲလူတယောက်နဲ့တွေ့ခဲ့တယ်တွေ့တဲ့အခါမှာကျွန်တော်သူ့ရဲ့ရင်မွေးအနံ့ကိုအရန်သဘောကျတယ်အဲ့တော့ကျွန်တော်သူ့ကိုပြောလိုက်တယ်အာခင်ဗျားရင်မွေးကမိုက်တယ်နော်ကျွန်တော်စီမှာအချိန်နည်းနည်းပဲရှိရင်ရှိလိမ့်မယ်ဒါပေမဲ့ကျွန်တော်ပြောလိုက်တယ်ဘာမှမဖြစ်ဘူးအကယ်လို့တယောက်ကိုချီကျူးရုံနဲ့တို့ကစိတ်ဆိုးမှာလားတယောက်ကိုသွားပြီးတော့ကျွန်တော်ချီကျူးတယ်သူအကောင်းပြောတယ်ဆိုရင်တို့ကစိတ်ဆိုးမှာလားခင်ဗျားတို့တယောက်ကလာပြီးတော့ချီကျူးတယ်ဆိုရင်ရောစိတ်ဆိုးမှာလားဘယ်သူမှစိတ်မဆိုးဘူးတယောက်ကချီကျူးတယ်ဆိုရင်ကျွန်တော်တို့ကသဘောကျတယ်သဘောကျကြတယ်ချီကျူးတယ်ဆိုရင်သဘောကျတယ်လူတွေကိုချီကျူးတဲ့အချင်းလို့ပါအကယ်လို့မတိသေးဘူးဆိုရင်ခင်ဗျားတို့မတိသေးဘူးဆိုရင်အခုပြောနေတဲ့အချက်ခုနှစ်ချက်လုံးကိုသုံးကြည့်ပါစမ်းကြည့်ပါအချက်ခုနှစ်ချက်လုံးကိုမှတ်ထားပါပြီးရင်လက်တွေ့သုံးကြည့်ပါခင်ဗျားရဲ့ဘဝမှာကြောင်းလဲမှုတွေဖြစ်လာလိမ့်မယ်လူချစ်တူခင်များလာလိမ့်မယ်ခင်ဗျားတို့လူတွေသဘောကျလာလိမ့်မယ်အခုခင်ဗျားတို့အောက်ကကွန်မန့်မှာရေးခဲ့ပေးပါခင်ဗျားတို့အကြိုက်ဆုံးအချက်ကဘယ်ဥစ္စာလဲကွန်မန့်မှာရေးခဲ့ပါဒီ channel ကိုပထမဆုံးကြည့်နေတဲ့ဆိုရင်subscribe လုပ်ပါ notification ခေါင်းလောင်းလေးကိုဖွင့်လိုက်ပါဒါမျိုးဗီဒီယိုတွေလွတ်သွားမှာဆိုလို့ခုထိကြည့်ရှုပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်